ဟုတ်ပါတယ်ဒီနေ့မှာဆိုရင်တော့ကျွန်တော်အနေနဲ့ creative learner ကတကယ်ချင်းတို့ကိုဒီလို android phone လေးနဲ့ဒီလိုပန်လေးကိုအသုံးပြုပြီးတော့မှ clip studio paint software နဲ့ x recorder application လေးကိုပေါင်းပြီးတော့မှဒီ hello one event clip လေးတစ်ခုကိုတပြတော့ဖြစ်ပါတယ်ကျေးဇူးတင်ပါတယ်Thank you.
Thank you.
Thank you.